ကချင်ပြည်နယ်အတွင်းပွင့်လင်းရာသီရောက်လာတဲ့အများစက်ကောင်စီဘက်ကတပ်အင်အားနဲ့လက်နက်ရိက္ခာဖြည့်တင်းတာတွေလုပ်လာတာကြောင့်စောင့်ကြည့်နေရတယ်လို့ KIO ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ထအောင်သတင်းပေးပို့ထားပါတယ်ရှင်ပွင့်လင်းရာသီကိုရောက်ရှိလာပြီဖြစ်တာကြောင့်စက်ကောင်စီဘက်ကလူအင်အားလက်နက်အင်အားနဲ့ရိက္ခာဖြည့်တင်းမှုတွေကိုကချင်ပြည်နယ်တွင်လှုပ်ဆောင်လာနေတယ်လို့ KIO သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ဒါပြင်တက်ပြောင်းရွှေ့တွေလည်းရှိနေပြီး KIA အနေနဲ့ကတော့စောင့်ကြည့်နေတယ်လို့ဆိုပါတယ်။လမ်းညာဒီဆိုတော့ဟိုတက်တဲ့ချင်းချင်းတက်နေတာတွေရှိတယ်။အရေးခပ်ပို့တာတွေရှိတယ်။ဒါကတော့ရှိပါလေ။နောက်တစ်ခုရှိတာတော့ဒီပုံမော်နဲ့မချင်းနာကလန်တစ်ချောက်မှာတော့သူတို့အစိမ့်ကနေနေနေတူးထားတာတွေ့ရပါတယ်။သူတို့တက်စမ်းတဲ့မှာလည်းနေတဲ့အစိမ့်ဘလန်တဲ့နေနေခရနဲ့ချထားတာအရောတွေ့ရပါတယ်ရှိတယ်ဆာအနာသိမ်းပြီးနောက်ပိုင်းစစ်ကောင်စီနဲ့ KIA ကြားတိုက်ပွဲတွေပြင်းထန်ခဲ့တာပါအခုရက်ပိုင်းအတွင်းမှာလည်းကချင်ပြည်နယ်ဖားကတ်မြို့နယ်တွင်နှစ်ဖက်တိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောဆိုပါတယ်တိုက်ပွဲဖြစ်ပွားတာမှန်မြင်မဲ့မြေပြင်ချက်လက်တွေမရသေးတာကြောင့်အခြေအနေကိုတော့ပြောလို့မရသေးဘူးလို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်လက်တလုံးမှာတော့ KIA ထိန်းချုပ်ရာတခြားဒေသတွေမှာတိုက်ပွဲမရှိသေးဘူးလို့လည်းဆိုပါတယ်တစ်ဖက်မှာလည်းတရုတ်ထူးကိုယ်စားလှယ်ခီးစဉ်တွင်စစ်ကောင်စီနဲ့ KIA ကြားဂျာဝင်ညှိနှိုင်းပေးတာတွေရှိနိုင်တယ်ဆိုပြီးသုံးသပ်တာတွေရှိပါတယ်။ပြီးခဲ့တဲ့မတ်လ6ရက်နေ့ကတရုတ်ထူးကိုယ်စားလှယ်ဟာနေပြည်တော်ရောက်လာခဲ့ပြီးစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့ပါတယ်။အဲဒီခီးစဉ်တွင်စစ်တပ်ရဲ့ညဉ့်ညမ်းရေးဆွေးနွေးရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်ကြီးရပြင်းနဲ့လည်းတွေ့ဆုံခဲ့တယ်လို့ဒီခီးစဉ်မတိုင်ခင်မှာ KIA အပါအဝင်မြောက်ပိုင်းအဖွဲ့တချို့နဲ့တွေ့ဆုံခဲ့ပါသေးတယ်။ဒီအခြေအနေကြောင့်တရုတ်အနေနဲ့ပိုလမစီမံကိန်းအတွက် KIA နယ်မြေအတွင်းတည်ငြိမ်အေးချမ်းရေးအတွက်တိုးဝင်နေတဲ့သဘောကိုတွေ့နေရတယ်လို့တရုတ်ရေးကြွညင်သူဒေါက်တာလာကျော်စောကသုံးသပ်ပါတယ်။ဟိုကတော့မုံလာတို့မှလည်းပို့ပြီးဟိုစစ်ကောင်စီနဲ့ဆက်ဆံရေးပို့ပြီးခိုင်းမှာပို့ပါပို့အဲ့ဒါတွေပို့လုတ်လိုက်မယ်ထင်တယ်။ဒါမှသူကဝါနဲ့ဖွံ့ဖြိုးတိုးတက်ရေးတို့ဟိုအဲ့ဟိုအမှတ်လေးဒေတာပေါ့နော်မိုင်းလားဒေတာတို့ဖွံ့ဖြိုးတိုးတက်ရေးတို့သူလုတ်ပြီးတော့သူ့နိုင်ငံနဲ့စီးပွားရေးပို့ပြီးတော့ဖွံ့ဖြိုးဆက်သွယ်နိုင်မို့နောက်အခုသူနောက်ပိုင်းတဖြည်းဖြည်းတိုးဝင်လာနေတာတော့ KIA ဘက်ကတည်းတိုးဝင်နေတယ်တေယုတ်ကလေအဲ့တော့အဲ့ဒီဘက်မှာလည်းသူကညဉ့်ညမ်းတဲ့ data လေးတခုဖြစ်အောင်သူလုပ်နေတယ်နဲ့တူတယ်ဒါမှသာသူ့ရဲ့ဟိုပိုလမစီမံကိန်းဖြစ်တဲ့ယထာလမှုပါတော့ဆက်ထောက်လို့ရမှာ哦ဒါကြောင့်မို့သူဒီအတွက်ကြိုးစားနေတယ်ထင်ပါတယ် KIA သတင်းပညာရေးတာဝန်ခံဗိုလ်မှူးကြီးနော်ဘုကတော့တရုတ်ထူးကိုယ်စားလှယ်ရဲ့ခီးစဉ်တွင်ဘာလို့ဆွေးနွေးကြတယ်လဲဆိုတာကိုသူမသိဘူးလို့ဆိုပါတယ်ကျွန်တော်ထားအောင်ပါ